ရုရှားနိုင်ငံမှာအလေတန်းနဲ့အထက်တန်းကျောင်းသားတွေကိုဘိုလောင်းတင်တန်းဖွင့်လှစ်တင်ကြားပေးနေတဲ့အကြောင်းကိုနိုင်ငံတကာသတင်းပုဒ်ကနေခုလိုမြင်တွေ့ကြမှာဖြစ်ပါတယ်။ရုရှားနိုင်ငံဟာနိုင်ငံအတွင်းမှာရှိတဲ့လူငယ်တွေကိုမျိုးချစ်စိတ်နှိုးကြလာစေဖို့ရည်ရွယ်ပြီးအခြေခံဘိုလောင်းတင်တန်းကိုဖွင့်လှစ်ခဲ့တာဖြစ်ပါတယ်။ ရုရှားတနင်္ဂနွေမှာကျောင်းနေမြပြလာတဲ့အတွက်အခြေခံဘိုလောင်းတင်တန်းမှာတက်ရောက်တဲ့ကျောင်းသားတွေအားလည်းမြပြနေပါတယ်။ဘိုလောင်းတင်တန်းဟာစစ်တပ်အတွင်းကလေ့ကျင့်ခန်းတွေကိုဒါတင် အခြေခံဘိုလောင်းတင်တန်းမှာနိုင်ငံရေးစီးရေးပြူဟာတမိုင်းကြောင်စစ်ဝတ်စုံဝတ်စင်သည့်အခြေခံအကလက်နက်တပ်စင်ချင်းစရတဲ့တင်ကန်းသားတွေကိုတင် အခြေခံဘူလောင်းတင်တန်းကတင်တန်းသားတွေကိုမော်စကိုမှာကျင်းပမဲ့ Victory Day အခမ်းအနားမှာစီးရေးပြဖို့ဖိတ်ခေါ်တာလည်းဖြစ်ပါတယ်။